E dicevo, ma no, che hanno io sei na che hanno il lungo ma no lo che sogno di dire no nelle però mi dà su una patta biro quindi no se si dà ne a piedi di diavoli no come una patta biro e အဖြေကောင်းဖို့ နော် အလုံး negative ဖြစ်ဖို့ အလုံးမတွားလို့ပြေးကြပါ အလားရှိရင် နော် တကောင်းမြေအဖြေကောင်းဖို့နဲ့ဖြေထွက်လာပါသည် မိသား negative ထွက်လာတဲ့ထွက်လာနိုင်တဲ့အခွင့်အရေးအလားရှိချင်းမြေပြေနာတော်မူပါသည် တွင်ကောင်းမဟာရေးစတားတွေမိသားစုထံမှလည်း စစ်စေးဖို့ကြံနေတဲ့အဲ့ဒီအဖြေတွေလည်းကောင်းတဲ့အဖြေတွေထွက်လာပါသည် တွင်ကောင်းမယ်နောက်လည်းအဲ့လိုပဲပေါ်တဲ့တင်းထဲမှာရှိပြီးတော့စစ်စေးနေတဲ့သူတွေ စီစီတော့မယ်သူတွေစီစီခံရတဲ့သူတွေစီစီပြီးတဲ့သူတွေအဖြစ်ကိုစောင့်နေတဲ့သူတွေအားလုံးအားလုံးအပြေကောင်းနေထွက်ပြီးတော့ပြီးတော့နေအိမ်ကိုအေးအေးချမ်းချမ်းနဲ့ပြန်လာနိုင်တဲ့အခွင့်အရေးအလားရှိချင်းမပေးနာတော့ဘူးဒါလည်းကျွန်တော်အနေနဲ့တော့သွားလို့ပါသူနေကောင်းမယ်ကျွန်တော်ဆန်လာတော်တော်ရေးစုစမ်းလဲမနေ့ကဆင်းမဆင်းလာပြီးကောင်းလာပြီအားလုံးရဲ့သွားအားနဲ့ဖြစ်ပါတယ်အဲသူနေကောင်းမယ်မနေ့ကကျွ
ာလေးတခင်ကြီးရဲ့တားတော်ဟောနာဖရစ်စာအလာရှိမြမေခံယူသွားတယ်နော်၎င်းတို့အလာရှိမခရစ်ချိမြပေးနာတော်မူဖို့တို့အလုပ်ပေးမယ်နော်အလာရှိ၎င်းကိုနော်ဖရစ်တုန်ကြီးချမ်းသာမှုချိမြပေးနာတော်ပါသည်ဖဘမလာရှိနော်ရှိခီးဒီအလုံးကိုလွယ်ကူဖို့ကိုချိမြပေးနာတော်ပါသည်နော်ကျွန်တော်ဒရုရှရစ်တုံးညဖတ်လိုက်ကြပါبسم الله الرحمن الرحيم الحمد لله رب العالمين والعاقبة للمتقين والصلاة والسلام على رسوله الكريم اللهم صل على سيدنا ونبينا ومولانا محمد وعلى آل سيدنا ونبينا ومولانا محمد كما صليت على سيدنا إبراهيم وعلى آل سيدنا إبراهيم إنك حميد مجيد اللهم بارك على سيدنا ونبينا ومولانا محمد وعلى آل سيدنا ونبينا ومولانا محمد كما باركت على سيدنا إبراهيم وعلى آل سيدنا إبراهيم إنك حميد مجيد اللهم ترحم على سيدنا ونبينا ومولانا محمد وعلى آل سيدنا ونبينا ومولانا محمد كما ترحمت على سيدنا إبراهيم وعلى آل سيدنا إبراهيم إنك حميد مجيد اللهم تحنن على سيدنا ونبينا ومولانا محمد وعلى آل سيدنا ونبينا ومولانا محمد كما تحننت على سيدنا إبراهيم وعلى آل سيدنا إبراهيم إنك حميد مجيد اللهم صل على سيدنا ونبينا ومولانا محمد وعلى آل سيدنا ونبينا ومولانا محمد كما صلمت على سيدنا إبراهيم وعلى آل سيدنا إبراهيم إنك حميد مجيد اللهم صل على سيدنا ونبينا ومولانا محمد وعلى آل سيدنا ونبينا ومولانا محمد صلاة تنجينا بها من جميع الأهوال والآفات تقضي لنا بها جميع الحاجات وتطهرنا بها من جميع السيئات ترفعنا بها إنك أعلى الدرجات وتبلغنا بها صغائر من جميع الخيرات في الحياة بعد الممات إنك على كل شيء قدير وإلهكم إله واحد لا إله إلا هو الرحمن الرحيم لام ميم الله لا إله إلا هو الحي القيوم وعهد الوجوه للحي القيوم صلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين صلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين صلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين يا لكن جرم يا دعاء لك نبوبا
ရလရှင်ကျွန်တော်များအားလုံးရဲ့ပြည့်ဝနာများအားလုံးအလ္လာဟ်မဖလို့တော်မူပါရလရှင်ကျွန်တော်များတောဘာလုတ်ကြပါရယ်အလ္လာဟ်အမဝန်ခံရပါရယ်အလ္လာဟ်နောက်တော့ဝန်၎င်းကုနာများမပြုတ်လုတ်တော့ပါမိအကြောင်းအလ္လာဟ်ထံတော်ဖားမှာဝန်ခံဂတိပြုပါရယ်အလ္လာဟ်ရလရှင်ကုနာတခုခုစီအားလုံးအလ္လာဟ်မဖလို့တော်မူပါရလရှင်ကျွန်တော်များရင်ထဲမှာကုနာများပြန်ရှိနေခြင်းမှာအလ္လာဟ်ရှင်ထိန်းသိမ်းတောက်ကဆောက်ကြတော်မူပါလုကိမကိုချိမိတော်မူပါလူငင်းချက်နာမှုအလားချင်းချိမိပေးတော်မူပါယက်လက်ရှိ၎င်းကုနာများကိုလူငင်းချက်နာမှုရရှိပြီးတော့၎င်းယက်လက်ရှိကျွန်တော်များရဲ့ဒီကုနာတွေကြောင့်ရုပ်သိမ့်လာတဲ့နိမတ်တော်များအလားချင်းပြန်လဲပြီးတော့ချိမိပေးတော်မူပါယက်လက်ရှိဆိုရင်ကြောက်ကြမှုတွေနဲ့နေနေရပြီယ Allah အေးချင်းညာနဲ့နေထိုင်နိုင်လို့ပူပင်တော်ကမေဇာနဲ့နေထိုင်နေသည့်အခွင့်အရေးအလားချင်းပြန်လဲပြီးတော့ချိန်မိတော်မူပါပြန်လာရှိရင်ဘုရားကြောင်းနေတော့ပြီးတော့နမဖတ်ဖို့အဆင်မပြေဖြစ်နေပြီယ Allah ဆင်မြေချုံးမှုကိုအလားချင်းချိန်မိတော်မူပါပလိတအားလုံးနမစီနဲ့ပြန်လဲပြီးတော့စီကားနိုင်သည့်အခွင့်အရေးအလားချင်းချိန်မိတော်မူပါယ Allah ရှိကျွန်တော်များဤတော့အာကိုလက်ခံတော်မူပါယ Allah ရှိတဏျာနဲ့တဏျာတွားလီတွားလာရည်တဲ့ခက်ခဲတော်ပြီဖြစ်ပါရယ Allahပြန်လေပြီးတော့အလားလွတ်ကူမှုကိုချိမိတော်မူပါယက်လက်ရှိအီချင်းချင်းနဲ့ခကြီးတွေတွာလာနိုင်သည့်အခွင့်အရေးအလားရှိချိမိတော်မူပါတာသနာလုပ်ပြီးချင်းချင်းနဲ့နော်ခကြီးတွေမှာတွာပြီးတော့လုံနိုင်သည့်အခွင့်အရေးအလားရှိပေးသနာတော်မူပါယ Allah ကျွန်တော်များ၏တွာကိုလက်ခံတော်မူပါယက်လက်ရှိကျွန်တော်များ၏တွာကိုလက်ခံတော်မူပါယက်လက်ရှိကျွန်တော်များ၏တွာကိုလက်ခံတော်မူပါယက်လက်ရှိကျွန်တော်များရဲ့မိဘတွေအပြစ်ကွန်းသားများမာဖလို့တော်မူပါဆရာသမားများရဲ့အပြစ်ကွန်းသားများအလ္လာဟ်မာဖလို့တော်မူပါယက်လက်ရှိဒီယောဂဆိုးခွက်လာရှိဖေရှားပိတနာတော်မူပါအလ္လာဟ်ရှင်ပြန်လဲပြီးတော့ရုပ်တိမ်းတော်မူပါယက်လက်ရှိယက်လက်ရှိယောဂကိုကာကွယ်တဲ့ဆေးပျောက်ကင်းအောင်ကုသနိုင်တဲ့ဆေးဒီဆေးတွေအလ္လာဟ်ရှင်ချီးမြှင့်ပေးတနာတော်မူပါယက်လက်ရှိအလ္လာဟ်လက်ထက်မှာရှိပါရဲ့အလ္လာဟ်ယက်လက်ရှိယောဂတိုင်းအတွက်ဆေးရှိပါရဲ့အလ္လာဟ်အလ္လာဟ်ချီးမြှင့်ပေးတနာတော်မူပါယက်လက်ရှိကျွန်တော်များ၏တွာကိုလက်ခံတော်မူပါယက်လက်ရှိကွာရန်တိန်းစင်နာထဲမှာရှိနေတဲ့တူရီမွတ်ဆလ်ကျွန်တော်များ၏ညီနောင်မွတ်ဆလ်မန်ဤအားလုံးယောက်ကကင်းသွားနဲ့လုကင်းနိုင်မှုကိုအလားရှိချိမိပိတနာတော်မူပါယက်လက်ရှိယက်လက်ရှိယောကတွေ့ပြီးတော့ပို့တွေ့ပြီးတော့ကုတ္တမှုကိုခံလို့ရတယ်နေရတဲ့တူရီအားလုံးအလင်းမြန်ပြောင်းကင်းမှုကိုချိမိတော်မူပါပြောရကားဒီများရဲ့လွတ်ကင်းမှုကိုအလားရှင်ချင်းမိတော်မူပါအဖက်ဖက်မှာအလားရှင်ကိုကြီးဆောင်းမတော်မူပါယက်လက်ရှိချင်းချင်းနဲ့မပြီးတော့ရဲ့နေအိမ်ကိုပြန်လာနိုင်သည့်အခွင့်အရေးအလားရှင်ချင်းမိတော်မူပါအာမင်ယက်လက်ရှိအားဖြင့်အငယ်လေးတို့မိသားစုကိုအလားရှင်တိတ်နေကောင်းကိုဆောက်ကြတော်မူပါအာမင်ယက်လက်ရှိယောဂပူယက်လက်ရှိမတွေ့ပါသေးတဲ့ယ Allahအေးချင်းညာနေမိဒီအိမ်ကိုပြန်လာနိုင်ရင်ခွင့်ရအလားရှိချိမိတော်မူပါအာမင်ယက်လက်ရှိကျွန်တော်များဤတော်အကိုလက်ခံတော်မူပါအာမင်ယက်လက်ရှိကိုလွန်တော်ရဲ့အာဒီဝင်းသုဆောင်အလားရှိမဖရလုတ်တာပတော်မူပါလူငင်းချမ်းသာမှုချိမိတော်မူပါအာမင်ယက်လက်ရှိမိသားစုကိုလည်းအေးချင်းညာနေနေထိုင်နိုင်ရင်ခွင့်ရအလားရှိချိမိတော်မူပါအာမင်ယက်လက်ရှိအာဒီမတော်ဆက်သားရဲ့မိသားစုယက်လက်ရှိ၎င်းကအလားရှိမဖလက်တို့တော်မူပါအလားအင်းဒီယင်းမလာထားတော်မူပါသူငင်းချမ်းသာမှုချိမိတော်မူပါယက်လက်ရှိ၎င်းရဲ့ဝိတာစုကိုလည်းယောဂတွေကင်းပြီးတော့မပြီးတော့အိမ်ကိုပြန်လာနိုင်သည့်အခွင့်အရေးအလားရှိချိမိပေးနာတော်မူပါယက်လက်ရှိကိုလိုနာရဲယက်လက်ရှိဟာဂျီအာမတ်ဘင်အာဒမ်တေဂျပြေ၎င်းရဲ့ဘုနာရီအလမဖလက်တော်မူပါယက်လက်ရှိ၎င်းတို့ရဲ့၎င်းရဲ့ကဗတ်ကိုဂျန်နတ်ဥယျာဉ်ဘုံနှံရဲ့ဥယျာဉ်တစ်ခုဖြစ်တာလာထားတော်မူပါဒေဝိဘုကိုချီးမွမ်းတော်မူပါအေးချင်းညာနဲ့ယက်လက်ရှိနေထိုင်နေသည့်အခွင့်အလားချင်းချီးမွမ်းတော်မူပါယက်လက်ရှိမိသားစုကိုလည်းယက်လက်ချင်းထိန်းသိမ်းကာကွယ်ဆောက်ရှောက်တော်မူပါယက်လက်ချင်းကျွန်တော်များ၏တွားကိုလက်ခံတော်မူပါဟာဂျီအာရစ်ဆပ်ကိုအလားရှိယက်လက်ချင်းဘသက်မမြင့်မားတဲ့စင်တာအလားရှိချီးမွမ်းတော်မူပါအလာအီလီယန်မှာလာထားတော်မူပါတူရီကောင်းမှာဟာဇီစူလ်တန်ဂနီဟာဂျီအဗ်ဒူလ်မန္နန်ဟာဂျီဟာရှင်ဟာဂျီအာရစ်ဆာရေပုတ်ကိုအားလုံးဝလာလာမဖရလ်တို့တော်မူပါလူငင်းချမ်းသာမှုချင်းတို့ချင်းတို့တော်မူပါ
ရလက်ရှိရင်ကျွန်တော်မြတ်ဤတွားကိုလက်ခံတော်မူပါ။ရလက်ရှိရင်ကျွန်တော်မြတ်ဤတွားကိုလက်ခံတော်မူပါ။ဒီယောဂဝလာရှိဖေရှားတော်မူပါ။ရလက်ရှိရင်ရလက်ရှိအဖဘမအလာရှင်ကုညီဆောင်မတော်မူပါ။ကျွန်တော်မြတ်ရဲ့ပုံမှာရဟမတ်တော်ရဲ့အရှုအလာချုပ်တော်မူပါ။အလ္လာဟ်ယာအလ္လာဟ်ယာရဟမန်ယာရဟီမ်အရဟမ်နာယာအလ္လာဟ်ယာရဟမန်ယာရဟီမ်အရဟမ်နာيا الله يا رحمن يا رحيم ارحمنا يا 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 الله يا رحمن ရလည်းရှင်ကျွန်တော်မြတ်တော်ကိုလက်ခံတော်မူပါလက်ဖြန့်ပြီးတော့တောင်းပုသူရပုဂ္ဂိုလ်များအားလုံးရဲ့ကြာရင်သမဏမြအားလုံးကိုလက်ရှင်ဖြည့်ဆည်းပေးတော်မူပါမကျမလူများကိုကျမရင်ရှိပေတော်မူပါယောဂဝိတ္တများဖယ်ရှားတော်မူပါအဒီမျိုးစုံမှလက်ရှင်ထိန်းနိကကဆောက်ကြတော်မူပါတိုင်းရင်သမီးကိစ္စများအစဉ်မပြေမှုများရှိရင်အစဉ်ပြေမှုကိုလက်ရှင်ချိန်ပေတော်မူပါစုပိုင်းလုပ်ငန်းများမှာအောက်မြင့်တိုးတက်မှုကိုချိန်ပေတော်မူပါရလာခြင်းတာရမီများနဲ့ပတ်သက်ပြီးတော့ဒုညမလည်းမြစ်စီအင်းစရာအာခရတ်မလည်းမြစ်စီအင်းစရာဖြစ်နေလားထားတော်မူပါရလာခြင်းကျွန်တော်များ၏တွားကိုလက်ခံတော်မူပါတမန်တော်ကိုရမီယာဆလ္လာလာအကြောင်းခံပြီးတော့ကျွန်တော်များအားလုံးရင်တွားကိုလက်ခံတော်မူပါအဘနာတ်ကုမလ်မင်နာအင်နကန်စမီလ်အလီမ်တူဘာလိနအင်နကန်တတဝါဘူရဟီမ်ဆလ္လာလာတာလာလာခိုင်ဖလ်ကီဟီမုဟမ္မဒင်ဝါလာအာလီဟီဝါအစဟာဘီအဂျမာအင်ဖဇလ်